စခင်တဲ့တော်တော်ကြာတယ်။ဘာလို့ဆိုတော့အချင်းကျက်တယ်မှာလှုပ်ပြရမှာဆိုတော့ကျွန်တော်အဆင်မပြေမှာဆိုတော့ကက်ပွဲကတော့လာပြီပြန်နော်။ကျော်သက်ထိုးလာပြီ။ကက်ကြီး။မတင်ထားပြီ။ကဲသူတာတော့ပိုက်မကြော်ခဲ့ဘူးပြန်နော်ကျွန်တော်။ကဲ1လက်ပါ။ကကြီးမပေးတာလေသူတာ။ကိုချွတ်မိတော့မိတယ်နော်မိုက်တယ်ဖြစ်သွားခဲ့တယ်ဗျဟိုလို့ပါဟိုလို့ပါဘူးဆွအားလိုက်ကောင်းညင်းအမကတော့လက်ဝမ်းပါလေးတက်မောင်းလို့လာတယ်လှုပ်ပေးလာတယ်ချက်နီမပေးလာတယ်ချက်နော်ပြောင်းနေပြန်အေးဒိုက်ပဲမရှိတာကွာကျွန်တော်တို့ငငယ်ကသမီးနာပြောင်းခေါင်းမလို့ရတယ်တက်တော့ကျွန်တော်ကတော့မရှိတော့တော့မိပါဘူးဝမ်းလို့ကဲမကတော့1လက်ပါဗျာเนาะကျွန်တော်တို့အားလုံးစောင့်မျှကြည့်ရှုခြင်းနေတဲ့တဲပွဲကြီးကတော့စတင်လာခဲ့ပြီဒီပွဲစဉ်တွေကတော့ကျွန်တော်တို့ရှုံးသူတင်းခွင့်ရှိတယ်เนาะကျွန်တော်တို့ရှုံးသူတင်းမှာတကယ်တော့ပိုစတာပထမထုတ်တဲ့ပိုစတာမှာကကျွန်တော်တို့နှစ်ပွဲဆိုပြီးမှားထားတယ်ဗျာเนาะတကယ်တော့တပွဲတည်းပါเนาะကျွန်တော်တို့ရှုံးသူတင်းလို့ရတယ်Hello ညီလေးအေးမလေးမစိုက်တာစီတော့ငါဘာမှမရဘူးတုတ်တယ်လားတို့ပလန်ဟုတ်တယ်ရပါဘူးဒါစူပါစန်းနေတေဘွေးကြီးထဲမှာတေဘွေးကြီးနဲ့တူတာကမ်ဘီချစ်စမောင်းဒါပေမဲ့မော်လီယာတောင်းကြည့်တဲ့ကျော်သက်ပြည့်နေပြန်ရောင်းပါနော်ဟုတ်ဟာစာပေကတော့ OB အဖိုင်းနဲ့ OB ပါပဲနော်ပြန်ကြည့်ခုလားပြန်ရောင်းတော်တော်ကောင်းလာတယ်ကိုဟုတ်ပါတယ်ကောင်းပါတယ်ပြန်ရောင်းကောင်းပါတယ်ကျိုးသားတို့ကြိုက်ပါတယ်ဘောကွာပါရဘယ်ကယူမှလဲညီလေးလိုင်းမကောင်းဘူးတဲ့ထစ်နေတယ်ညိုးတဲ့ဟုတ်လားလိုင်းမကောင်းဘူးတဲ့ကြည့်ကြည့်ပြမယ်နော်ဘာလို့မကောင်းလဲမကောင်းရဲ့အကြောင်းကိုကြည့်ရအောင်ဘုံလွယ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 ်ဘု
သက်ပါဗျာနော်ခိုးထားပြန်ပြီမာရီနာဘီဒူတာကဲဘလော့မီတော့မိတယ်စင်ထွက်သွားခဲ့တယ်နော်မီတော့မိတော့မိုက်တယ်ကြံချောင်းရဲ့ national blog တော့ဒူတာကစင်အောင်ရိုက်သွားခဲ့တာပဲဖြစ်တယ်ဗျဟေးကမလိုင်းဝါဘုရားကြီးပါနေဒါအခုလွတ်နေတယ်ဖိုးဖိုးကဘာလဲမလောင်းနေတော့အဲ့လာကြည့်ပါတော့အဲ့လာကြည့်ပါတယ်နော်ကြည့်ရအောင်ဆဘေထိုးထားပြီကိုကျွတ်မာရီမီနာဘီကြံချောင်းကဲဟိုဘက်ကကျွန်တော်တို့ချစ်စမ်းမောင်ကတော့လီဂီတာနဲ့ပိုင်နေကိုမှားပြီးတီးမိသွားတာဖြစ်တဲ့အတွက်ဖောင်းဘောဖြစ်သွားတယ်ဗျာနော်မရသေးဘူးလို့မော်လမီယာဆက်လာပြီနော်မင်းကတူးလက်ချင်နေပြီကိုယ့်ရဲ့ဖုန်းလိုက်ပြီကျွန်တော်တောင်းဝင်လာတယ်အားရကြည့်တာဆောက်ကြည့်လိုက်ဒါကြောင့်ရင်ငင်လာရဟောင်းနေဗျာသူ့တတကယ်ကိုမြန်ဆန်နေနော်ကျွန်တော်တို့အဲ့ဒီဖွားချင်းနေလောဘမေဘွေခောက်ချိုးလောဘမေကဲမလက်တူးပါလက်ကိုလေးပဲပဲနော်ဟုတ်ကဲ့ရေအားပါအေးညီလေးပြောခောက်ချိုးမော်လမြိုင်ဆိုမရသေးဘူးညီလေးကြီးအာရက်ဆက်ပါဟောင်းပါလေကွာအကျန်ချောင်းပါလေကဲဘလူးမိသွားပြီမာနေနာနဲ့သူ့တက
แกบะรอทำมีเปียมีเปียแกตูละบาแกมันก็รอตูละบาเว้ยเปียอำัดดูยังอยู่มั้ยเนาะโอเคกูยี่โอเคบาถ้าโกโลเนี่ยชิมมาลาชิโลยาได้ชิมมาลาชิโลยาได้บ่เนาะจริงล่ะบ่ล่ะแล้วญมาดีเจียนเจ้ามาเนาะกะลุงเจียนเจ้ามาเนาะแกตูละบาอำัดก็รอเจนเราไปเลยโซเชียลไปเลยแท้ๆเลยพี่อ่ะซาเบกะจ้องเสียอายีดิฮู้ป่ะเนาะช้าซาเบกะเสียอายีได้มาเว้ยเนาะโหโจไม่ได้โอเคโจตัดโยพยาธิษฐาดิบาเลยโอเคบาโอเคแม่ก็ตูละบาโจตัดก็ตูตอยอาเนเจ็ดกูตีดิเดะติวาเรซาดิฮ่าก้องมาเลยโจตัดซาเบกะเปียเนาะเปียวยิงโซยิงคู่เฉ็ดชิงโซดโลเว้ยโจตัดเยซาเบกะไปด้านมามาเว้ยตะบัดเลยพี่ดิบักกูเปลี่ยนจ่าเกเรเปียเนาะกูบกิงกูสปอนเซอร์ไปหมดเฉิมขัดปูละเรไม่เลิกบาเนแกตุระซาเปก็တော့ไปไม่จ่อเกอูยะเนาะแกมันก็တော့ตู้ละบาลิกิตาเนี่ยไปเนี่ยมาดีดาจะลนน่ะบ่เฮ้โหดเด้อโตเอ๊ะเฉิมมาลงไปได้กะบลูมาเนี่ยนะพี่กูจั่วโอเคมีดอมีเดไม้เดဖြစ်သွားเกเรเนาะจินတို့แกก็တော့ตู้ละบาเล็ดฉิบาแกอมัดလက်ဒူပါညီတဲ့လောင်းလို့ရသေးလားတဲ့ဟာချစ်ကိုကြီးမင်္ဂလာပါကိုစုံကြီးအလောက်ကိုင်းနေစင်ပြေလားလို့ကိုကြီးတွေ့ရဲ့ကျန်ချောင်းမာတင်ပေးတာပြီတူတမိသွားပြီချင်းခေါ်လာခဲ့ပြီဟာကောင်းပါလေသူတဘယ်ကွင်းလဲဆိုအုံးရဲ့ပစ္စည်းနောက်ကကွင်းပါတော့လှုပ်လိုက်လေဘောစီရေမရှိတော့ဦးညီလေးအဲကိုချက်ကြီးရေမရှိတော့ဦးดูดาโทรดาเปียมี่จั่นจ้องกูจั่วมาเนนาบีจั่นจ้องกั่นคว้เน่แกฉิซ้ามองเอบลอมีซัวดาผิดแต่ตัว2 over ไปไปแกใหญ่ๆอ๋อหรอเลยนำไปที่อ่ะเลยดาเนี่ยนำไปถั่วล่ะกูฉิซ้ามาบลอมาเว้ยပြန်တော့မမိဘူးစမ်းရွေးတော့ပေါ့မမိဘူးပြန်လိုက်တာရပါရဲ့ဟုတ်အဲ့ဘက်ကလည်းအားနေအောင်လို့မိတယ်ကျွန်တော်ကျန်ကျန်ကြီးပြပါတယ်နော်ဘုပ္ပေဘာမှမထိုင်ဘူးကျွန်တော်ရဲ့ဒါတိတော့ပေးလို့ပြသွားလို့လိုက်ချာ live share link ပေးခဲ့ပါတော့ဘောစီရေအမှတ်တူဆိုတော့ယူမယ်တဲ့ကျွန်တော်လာကြည့်ခဲ့ပါပါတယ်ဒီနေ့မှလည်းဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်မိမတူပါဗျာဟုတ်ပြောပါတယ်ရပါတယ်ချေးကျူပါတော့နော်ပြီးတော့ထိုးတာလေဟုတ်ကဲ့ဘောစီရေဖြတ်တိုး2000ရပြီနော်2000ကျွန်တော်ကောက်ကိုဆောက်မလို့တော့ကြည့်လို့ရရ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 ထိုင်မြန်မာပွဲမရှိပါဘူးညီကဘလူမာနေနာပြီသူတဘတ်ထားတယ်ကောင်းပါတယ်ခဏလေးနော်ညီရရင်ထည့်ပေးမယ်နော်အေးကိုကြီးနော်ဟုတ်ကဲ့ကိုကြီးဟုတ်ကဲ့ဟုတ်ကဲ့ရရင်ထည့်ပေးမယ်နော်ကဲတူတာဘက်ကတော့ကြီးတွေပြန်တက်လာခဲ့ပြီဗျာเนาะတုတ်တုတ်ကိုပဲတီးထားတာလဲဟာညောက်ပဲညုံမဲနေတာပဲသိကြီးပြလာလဲသိကြီးကလည်း1200လာပြီเนาะမာနေနာပြီကြံကြောင်းကောင်းပါတယ်ဖေကဘလောက်လဲဘာဘလောက်လဲလို့အမေကတော့အမေကတော့တူတီးပါဖေကြီးကလည်းတူတယ်ဟုတ်ပါတယ်ဖေကြီးကတူကြပါဒီကလည်းဆာမေနိုးတာဒီဘက်ကတစ်ဖက်ကသားသမားလည်းဖေကြီးဟယ်လိုကိုကြီးတက်ပါเนาะသားသမားနေနေရတော့ဒါသူပါတူတာတွေဖြစ်ကုန်ပြီကြီးကပြန်တက်လာပြီဟုတ်ကဲ့ကိုကြီးရရင်ကတော့ထည့်ပေးလိုက်မယ်ကျန်ကြောင်းကျွတ်နေကျော်တက်ပါနော်ပိုက်ကတော့၅ပြည့်နေမှာဟုတ်ကဲ့ပါဟုတ်ပြီပြည့်ပါနော်တော့ကတွင်းနေလားမသိဘူးတွင်းနေမှာတော့အဲကျိုလဲလွဲမလားဆိုညီမလွယ်တော့နော်ရဘူးအမှတ်တရသွားနေရဆိုအကိုတို့ကကျွန်တော်ညည်းနေနားလဲတော့ဘာရောက်တော့မှာဘောဒီရေတကယ်လို့အမှတ်တူကိုယူအောင်မယ်ဆိုရင်တော့ရှိသေးတယ်ဘောဒီအားလုံးလည်းလိုက်ရှယ်သေးတယ်ပြေးခဲ့ပါနီးတိမန်းလေးပြေးခဲ့ပါပြေးလားလို့လို့ရမလားလို့လို့ရကိုသူနွားတွေမဟုတ်ဘူးနော်တိတ်ဆန်နေမဟုတ်ဘူးနော်ရမလားဘောဒီရမလားအဲဟိုမော်လမြိုင်နဲ့တော့ကွင်းထဲမှာ2000ကျော်တော့မိမိပါ2000လုံးတော့ကဲကျော်သက်ဆမ်းပြပါကဲတူတာဘာယူမဲ့လူတွေဆက်လာလို့ရပြီဗျာနော်ဆမ်းမောင်ထုတ်ပေးလာတယ်ကက်ကြီးမလေးတူတာဟုတ်ကဲ့ကိုကြီးတူတာဘာနေတထောင်ရပြီနော
ကျွန်တော်လည်းအားကောင်းပါဘူးကျွန်မတို့ကတော့ဂျူမဲဆိုဂျူမဲဆိုကြိုးတာလွှဲထားလိုက်ညီလေးကြီးเนาะဟိုဘက်ကယူတဲ့လူရှိတာနဲ့ချိန်ပေးလိုက်မယ်အာချုပ်ပေါ့ဒီချုပ်ဒါထုတ်ပေးတာလေပြီးသွားပြီညီမတွေနားနေကြံကြောင်းကောင်းနေဗျာเนาะကျွန်တော်တို့ โอเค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 โอ
ทำมาเลยยัยเปียแก่ดิมาทำเปียอยู่ตัวเลยชูเลยเอ้ยนี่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 เลยตุ๊กตากับดูบ้านขัดดูหน้าทางยานี่เนาะเอ้ยมากเก้บ้านเราเนี่ยเอ้ยลูกโจทย์เก้สามตันตรีโอตันตรีโอมาจะทำว่าโจทย์เจ้าคนนี้กับดูเอ้ยจะจอนี่เลยนี่อาจีระเลิกกันละก็เนี่ยพี่อาจารย์เนาะจริงๆดูว่าดาติ้วไทยก็นี่มาดาตาไทยด้วยตัวเนาะชิเกะเนี่ยมาเราเจอมาดิมันไม่ได้เลยมามาจอดเลยพี่บาเบยอยู่บ่เบจิได้บลูชี้อ่ะอ๋อกูจั่วขนาดนี้เนาะกองว่าจ้าตัวเปลี่ยนไปเนาะจริงเจ้าจิตเจ้าจ๋าเจ้าจิตเจ้าจ๋าไฟ3ဖြစ်သွားတယ်တော့ကဲကိုကြွက်သမားနေခဏစောင့်မေးပါဦးလို့เนาะကျွန်တော်ခဏလေးပါနော်ဒီမှာလေးဒီညီအမကကွာွားပြန်ပြီဟဲ့ဘူးရပြန်ခဲ့တယ်ဗျာအကခဲ့တယ်ဘာလို့လဲဒီနေဒီလိုချင်တာเออยูบาเล่โอเคจดซาเป่เปียชิวผุ่ลาเปียมีมาเดนาบีกองเนี่ยเปียตุตะเนาะจรเรา35บ่าอะมากก็3 35บ่าจะเจนจองดาเจนจองที่เลจดซะบ่าเนาะโอเคโหบ่าตุตะซาเป่เปียเนาะจุดาชิซ้ํามาวะเนาะไป90 90โหราบีโหจั่วมาเนนาเนจั่นจ้องมีตัวบีตุตะมาเนนาเนบรอเลบอมาส่งเนแกจั่นจ้องเปลี่ยนจ่ามาพ้องตัวแกเนี่ยเปียเนาะฮัลโหลมูยามายาฮัลโหลตะบังญูดีดูยาโพไผ่โพไผ่นี่ลีโกจั่วตัวอมัตตะโพไผ่โพไผ่เสียซอบาอารมณ์ตัวนี้โกมาเอ้ยๆไม่ยากดีโหเยมาล่ะโหไผ่ตุตะเนาะဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ပါဝိညာဉ်နာမှာချုံရနေပါတယ်ကျေးဇူးတင်ပါတယ်လေတန်လာလွတ်ရအောင်ပါတယ်เนาะကျွန်တော်တို့ပါတယ်ဆက်မချေခိုင်ဖို့အဲမကတော့နော်ခိုးပါအဲညီလေးရေကပ်ပလူတူတာကနေ4000ရပြီเนาะတကောင်လေးနဲ့ကောင်းတာပို့ပြီးအမဆောင်ပြန်ပြန်ပို့ဘူးလားခိုးလိုက်ရခေါင်းရတာကြီးခိုးရဟုတ်ကဲ့ဆောအဲ့တော့ဒီ6ငေါ့လာမပေါ့ဝင်ဒီ300ပေါ့စဉ်းစားလို့ပါဗျာကဘလူတူတာပါလေ400ရပြီဒီတော့အဲ့ဒီမှာတော့ရပါတယ်ဒီကအဲ့အားလုံးပို့ရတယ်နော်အေးညီလေးရေအာမော်လမြိုင်ကိုကြွားဘက်ကနေပြီးတော့2000ရပြီနော်သူတို့ကမရသေးဘူးတပြားမှာအဲ့ဒါကြောင့်တော်တော်ရေးရတယ်ကောင်းလေးငါရပြီလေကျော်သက်ထိုးရဲအေးညီလေးကြီးကကုန်ကြီးလေးမော်လမြိုင်ကိုကျော်ဘက်ကနေပြီးတော့နှစ်ထောင်ရတယ်အေးညီလေးကြီးမော်လမြိုင်ကိုကျော်ဘက်ကနေထပ်ထိုးတစ်ထောင်ရတယ်နော်ခါလိုက်တယ်ခါလိုက်တယ်
เอ้ยขนาดนี้กุ้ยซีรีส์มาเล่าอะไรเต้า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 นี่เนี่ยข้ามล่ะดิโคสิบาเนาะจูนโอ้ยเอายกเยอะๆว่ะดิเอ๊ะตาไฟเนี่ยอันใดมั้ยนี่ไม่ขัดอ่ะเออตัวเป็ดเลยดิโอ้ยอันยาวเลยกูช่วยมาไปยาดิเจ๋งจังโอเคนี่กับบลูกว่านี่ตะทองยาดิเนาะแม่งง่ายอ่ะฮะแม่งแม่งมาดิโอเคเนี่ยมาก้องมาเลยเนาะไอ้โอ้อ่าง่ายอ่ะที่จ้ะคาไล่เอ๊ะๆดูอ่ะอเมียนดูจะมาละเออยาดูเปียมาโอเคโอเคไม่ล่วยอู้ลูกพ้องอ่ะเดี๋ยวมางาแม่นเลยมาพัดอ่ะอูยังมีตัวแบบนี้มาดิล่ะพี่แกโคสิบาเบ้กูไม่เคยเล่าเลยก็ไม่เล่าเยอะหรอกลูกเสียจ่าดาพี่เอ้900เด้บ่กว่าแบ่เป้นี่งาโลมาแม่แหละอ้ายนี่900โอ้แบ่เป้นี่โลบ่าจ้าเกเจนจ้าแกจีนล้วนเซนตัวแกเปียมีเปียเนาะเล่นไปเล่นไปเอ็งกระเปียวเปียวกูเชื่อยังไม่เปล่าเลยเว้ยยังไม่ก็สิบโฟนเนาะสิบโฟมาอยู่มาละเออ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 มีไอ้900งาเอาพี่มา5อยู่โลชုံးတော့ပြောတယ်မင်းอยู่มาล่ะပြောแค่ไปเลยไปเลยมาบ้านမျိုးไปเลยไปเลยมาลงมาเลยแกป้ายโทรทวาแกพี่จ้าเนาะจารย์พวกแกตาแกฮัลโหลโอเคโอเคโอเคย่าเทไล่ไปเนาะแกดีมาตอดูดูดาดาตุบอดีโอ้ดีดีอ่ะเออดีไม่ล้อมาเนาะกูบังเกินแม่ทําไมอ๋อตัวหมดเลยเนี่ยจนไม่ไปได้นะตัวเตียนเจ้าหนูดาแกฉิซ้ําหมองซะไปบาเนาะจนอ่ะตะมัดไปกว่าเลยเปียฉิซ้ําหมองโทรดาพี่จอดะตะลงโทรดาพี่กูจั่วมาดินาเลยเตียนเจ้าจ้าบาดิแกจนเราแกไม่สิไฟบาเนาะจนเราฉันเนี่ยตุ๊ดๆกูถ่ายไคไปบาอ๋อဟုတ်แกบาดูบาดูเนาะลุอ่ะลุจองนี่ๆบาเลยตาอีไว้มาห่าวจ้ะบาเนี่ยปีเนี่ยชุบฉิจีได้แกจอแต่ชื่อผุบทาเปียมิเอ้แกจอแต่ฉิซ้ําหมองไอ้ชื่อญาไลน์เนี่ยโผ่ชินตะมัดปอกตัวละพี่เนี่ยตัว7 5บาเนี่ยอย่าออกไปดูไม่ถูกตาบันงาลุออกไปได้ก็ไปไต่มาแม่บาเป็นแม่เลยแกมอลเมีย18เดียเปียเนาะจูนเราเรดี้แคมล่ะบาบีเนาะมันจะเซสปวยกองนี่แหละอายชีบาดีเดอารมณ์ส่งอยู่อาบีจ๋าล่ะลุตุ๊ดตาบันก็โลจินโลเด้ญีเล่อ่แมกกว่าเด้ญีเล่อ่แมกกว่าเด้7 5ขึ้นนี่เด้จ่ายเองเนาะเลยอยู่บ่เนาะตุ๊ดตาธรรมทูราเด้จูนแท้มาดินาบีมีบีโคจั่วโอ้มีတော့มีတယ်ไม้ได้ဖြစ်သွားခဲ့တယ်เนาะကျွန်တော်တို့ပါပဲเนาะတလေကိုညှို့နေတာညှို့နေတာအေးချက်ချက်ဆောင်းနေရပါမပေါင်းလဲပေါင်းတော့ရကဲချက်ဆောင်းမောင်ဆာမေးချုပ်ထိုးတာပြီးကြော်သက်တလုံးထုတ်ပေးတာတဲ့ကိုจั่วมาดินาบีကျန်ချောင်းကဲပိုက်မကြော်ခဲ့တာဖြစ်တဲ့တော့67ပါမှာစစ်7မှာ30နေနေပါပဲရှင်ရောက်ကဲပိုက်ရဲ့ဝင်သွားကြတယ်မေးစစ်မှာဇီးတယ်လားလုံးဝပတ်သက်တာနဲ့ရတာဘယ်မှာထူတာလဲမင်းကြီးကကဲမာနေတာပြီကြံချောင်းကောင်းပါနဲ့ဗျာဘကင်ကန်ဝါခဲ့တာနော်မက
မရှိတော့အကိုကြီး10ရှင်းမရှိတော့ဘူးဖုန်းလေးပါဆက်လာတယ်ဖုန်းလေးပါဆက်လာတယ်ကောင်းတယ်ရှင်းပါလားတပင်းရပြုကုန်ကဲအမကတော့7 10ပါရှင်းသေးရတော့ချစ်စမ်းမောင်ကကြော်တက်ထက်တောင်အားနေနေသေးတယ်တဲ့ကဖြုတ်ထားပြန်ပြီပြပါလာခဲ့တယ်ကိုကျွမ်းမာနေလာပြီကြံချောင်းကဘလူးကြိုးစားသေးတယ်ချစ်စမ်းမောင်ဝင်ထဲလာတယ်ကိုကျွမ်းရသေးတယ်ကိုကျွမ်းမာနေလာပြီကြံချောင်းကျိုးရှင်တော်ကောင်းတယ်ဗျာကဲအိတ်စစ်ပါလာပါလာပါလာပါတငယ်ချင်းတွေကသုံးပါးကယူမယ်ကိုကြီးရပါတယ်ညီနေတော့သုံးပါးကတော့အခုပဲယူလိုက်ပါနော်ကဲအမေကတော့ဒါ8စစ်နဲ့ကွင်းချင်းသွားခဲ့တယ်ဗောနော်ကဲ8စစ်ပါဗျာနော်ကျွန်တော်တို့စနေကဲဘွေးရတော့ဒါသူတာကဗလူးချက်ဆမ်းပါပါနော်ဒီဘက်ကသားသမားညီနေရတော့ဒါကျော်တက်ခဲချက်8စစ်ပါအမကတော့ကျွန်တော်တို့ငါးပြေးလဲမှာငါးပြေးငါးပြေးအစီတက်ပြေးကိုပြေးဖိုင်နိုင်မှာမှတ်မှတ်ရဲ့ဒါတော့ရှုံးမှုကလားမွေးရတော့ကဲအားလုံးပဲကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဘွေးရအားလုံးပဲဝူးစားပါတော့ဒါတော့ဆက်ကောင်းတွေအများကြီးပါတယ်ကဲကြော်သက်စားပြီဗျာနော်ကျွန်တော်တို့ဟိုဘကြော်သက်စားပြီကိုကျွန်တော်တို့ဒီဘက်မှာဒစ်လေတဲ့မြင့်ကျွဲဖြစ်နေနော်ကျွန်တော်တို့ထူတာလေကြော်သက် W ကိုမပါဘူးလို့ W မာနေလာပြီသူတာပြီပြီကောင်းနေဗျာနော်ကျွန်တော်တို့ကတ်တာကတော့ပါဘူးကမှာဆက်တီကပါဝါလူရိုင်းနေဟုတ်ကဲ့ပါတရားယူပါဆက်လက်ပါတော့ကိုကြီးစော်လာတယ်ညီလေးเนาะအခုမှကိုစော်မဲ့လူပဲရှိတယ်เนาะထူတာလေစော်ကြီးစော်မဲ့လူပဲရှိတယ်ကြံကြောင်းမာနေလာပြီကြံကြောင်းကောင်းနေဗျာเนาะကျွန်တော်တို့ကျွန်တော်ရေကျွန်တော်လေးနေရတော့လေးပေါ်မှာတကယ်ဟုတ်တော့ကြံပြီးကန်တာတော့တကယ်ဟုတ်ကဲ့ဘုရားကြီးရရင်ကျွန်တော်ထည့်ပေးမယ်နော်ဗမာလေးပြဗမာလေးပြဆိုတော့ဒါဖိရဲ့နောက်ကျပုံလုံးချင်းသွင်းပါပါကဲကျွန်တော်တို့ကျော်သက်စားပေးဗျာနော်ကျွန်တော်ကဗလူမာနေနာပြီတူတာဟောကိုကျွားနော်ခြေကုံလေးနဲ့နော်ကျွန်တော်တို့ကောက်ကောက်ပြီးဆယ်တာလေးတွေတကယ်ရင်ခုန်စရာဗျကျွန်တော်တို့မိသွားနိုင်အဲ့လိုပါကဲတူတာရဲ့စားပေးပါနော်ကျွန်တော်တို့ကိုရာပြီကြံချောင်းတစ်လုံးထုတ်တာပြီကိုကျွမ်းမနေနာနဲ့ကြံချောင်းဖတ်တယ်ခဲတူတာဟာချင်းပြန်ကွာသွားပြန်ပြီပြန်ဖတ်တာနဲ့ကျော်တတ်မနေနာပြီကြံချောင်းကဲနောက်ထဲလမ်းပုတ်ထားခဲ့တာဖြစ်တဲ့တော့ကဲတိုင်းအောင်ပါစာပေအိုပင်းမှာနော်ကျွန်တော်တို့အကုန်အိုပင်းမှာစာပေအိုပင်းမှာဗျာညနေညနေလေးမှာတုပ်ပေးခုံထိုးနဲ့ခေါင်းချုပ်ပဲအဲ့ဒီနာမည်ပဲပဲကျန်တာအကုန်လုံးနော်ကျွန်တော်တို့အိုပင်းမှာကဲဝင်ရောက်ကြည့်ရအောင်ချင်းနေထူပေးကျေးဇူးတင်ပါတယ်တကယ်လို့ဂိမ်းစားတာဝါနာပါရင်တော့ကျွန်တော်တို့စီဗီရိုအေးချင်းမှာဝင်ရောက်ပြီးကစားလို့ရတယ်ဗျာနော်ကျွန်တော်စင်ပြီးတော့အေးချင်းကညီမလေးတွေမမလေးရဲ့ရင်ခွင်ကတော့နှွေးထွေးစွာကြိုဆိုနေပါပါဝါသနာပါတဲ့ညီကိုတွေအတွက်ပဲလမ်းညွန်ပေးတာဖြစ်တဲ့အတွက်ကျွန်တော်ဝါသနာပါတဲ့ညီကိုတွေသွားရောက်ပြီးတော့เนาะကျွန်တော်တို့ဆော့ကစားလို့ရတယ်ဗျဦးလို့တွန်းလို့အေးစစ်ဟလာကဲမှတ်ကတော့ကျော်သက်ရှိကိုဖြုတ်ထားပြီးကက်ကြီးမာနေလာပြီးကောင်းတယ်ဗျာသူတာเนาะကျွန်တော်တို့သူတာရဲ့เนาะခွဲပြီးဖြစ်တဲ့လုံးတကယ်ကောင်းပါချစ်စမ်းမောင်လက်ဂီတာပဲပြီးချစ်စမ်းမောင်လက်ဂီတာပဲပြီးနေပါလို့ဟုတ်တယ်လက်ပြစ်ရတာလက်ပြစ်တွေရောအကုန်ရတယ်ညီဟိုရာပြန်ပြီကိုကျွမ်းမာနေနာပြီကြံချောင်းခွဲကန်တယ်ဗျာနော်ဟုတ်ကဲ့ဗျခုံထိုးပိတ်ကောင်းချုပ်ပိတ်ပါနော်စာပေအိုပင်းခုံထိုးနဲ့ကောင်းချုပ်ကိုတော့ပိတ်ထားပါတယ်နော်ကျွန်တော်မိမတကနားထောင်လိုက်မလာတော့ဘူးဟာလို့ဘောလုံးတော့လာကဲချင်းကြီးလေးကပလူတူတာကိုချစ်သားမလို့လောက်ထားရတယ်အဲလိုညီလေးစူးစမ်းနေကြပါတယ်နော်ဖျက်ဖြုတ်ထားပြန်ပြီဘိုက်မကြော်ခဲ့ဘူးပြန်ပါနော်ကျွန်တော်တို့ဒါပဲနှိပ်သွားတယ်အတန်လေးကဘာမှမပေါက်ဘူးပါလေဟုတ်ပါလေကိုချစ်နေဆိုတာစာပေမှာချင်းဆက်ချင်းတော်မှာတူတာဖိုက်တင်းမှာညီလေးဟုတ်ကဲ့ပါနော်စစ်အိတ်ပါအမှန်ကတော့တူတာစာပေမှာဘောတော့ပြောတယ်ကဲတူတရားနဲ့ထိုးထားပြန်ပြီကြံချောင်းတစ်လုံးထုတ်ထားပြီကိုကျွတ်မာနေလာနဲ့ကြံချောင်းတူတာမာနေလာခဲ့ပြီကောင်းတယ်ဗျာကဲဆေးပြီအိတ်ပါကဲဆေးပြီအိတ်ပါကြံချောင်းရဲ့ကံချင်းတော့တူတာဆယ်ပြီးတော့เนาะကျွန်တော်တို့ကိုတင်ကိုပဲကစားသွားခဲ့တာနော်ကောင်းလေသူတာပဲကဲဒီဘက်ကွေးမနေရယူပြီးတော့အပြိုင်ဆိုင်သူတင်ကိုတင်ကြိတ်ပြီးတော့မပြတ်မဆဲနဲ့ကျွန်တော်တို့နော်ဆက်ပွဲတွေရောကောင်းအောင်မဲ့
ွဲတွေလည်းအများကြီးရှိတယ်ဗျဒီဘက်မှာတော့နေရာယူပြီးတော့ခက်ကစားနေခင်တာတော့ကျွန်တော်အချင်းပြီးခက်ကစားနေတော့ကဘလူးသူတနော်ကျွန်တော်တို့ဒါကကြည်သူတပွဲတွေကမှကြီးကြီးမာတယ်ဆိုတော့ဒါဖန်နေနော်ကြိုင်နေတဲ့ညီကိုတွေကျွန်တော်တို့ကကြည့်ကြရအောင်မရှိဘူးမကြီးဆက်တော့ဖိုင်နေတယ်ဟုတ်ကဲ့ပါကြိုးစားလိုက်ပါမယ်သူတဖိုင်နေမှာနော်ကဲချစ်ဆန်းမောင်တို့ပုံဟိုကျော်သက်ကိုကျွတ်ကြံချောင်းတို့ပဲဖြစ်ပါတယ်နော်ဘာဒုက္ခကောင်းကောင်းတော့ရှိတာရဲကောင်းကောင်းတော့မရှိပါဘူးမျိုးကြီးတို့ဒါလေးပြီးတော့ရှိပါတယ်နော်ဟုတ်ဒီခွန်းနိုင်ငေါ့ဘာအကူတော့ဘူးဟေးဟေးဟုတ်ပါမယ်ဆက်ချောက်ပုံကျွန်တော်လည်းအရင်ကဖုန်းလုံးထားခဲ့အဲ့ဒါကိုဘာဝဲပါပြန်ငါပြင်အောင်ကိုကျော်ကတော့ဒိုင်ကိုသွားပြီးတော့ပြောရတယ်နော်ကတ်တယ်လေနော်ဆက်တော့ဆက်ပါကြီးစစ်ကဲအမတ် 78 ပြာနော်ကျွန်တော်တို့အမတ်တမတ်ပဲကြွားပါတော့တယ်နော်ကဲအမတ်တွင်တော့ကြီးတွေပြန်တက်လာအောင်ပါပါနော်ကျွန်တော်တို့မိမိတို့ໃຈနေတဲ့ fan တွေဘက်ကနေယူဖို့ရစောင့်နေပါဗျာနော်အမတ်တူတာနဲ့ကြီးရတော့ပြန်တက်မှာပါကဲတူတာရတူတရားစားပြတော့လာပါပြီထိုးတာပြီးရှေ့ကိုဖြုတ်ပြီးတော့ကိုကျွတ်မာတင်တာပြီးကြံ့ချောင်းကဲချစ်ဆန်းမောင်ရဲ့ဘလော့မီးသွားခဲ့တာဖြစ်တဲ့အတွက်ကဲကျွန်တော်တို့အိတ်အော်ပါအိတ်ချစ်ဆန်းမောင်ကျောင်းသားတပည့်ဘူးသားလိုင်းမလို့ပါတယ်ဘူးသားနှဲ့နေပါလားလာလာကဲအိတ်အော်ပါချိတ်ပြောလို့ရတယ်အိတ်အော်ပါအိတ်ချစ်မောင်အများကြီးပါပူလုံးကြီးတလောက်ဇလန်လောက်တာမြန်မာမြန်မာဒုံဒုံနဲ့ဟုတ်ခဲ့ပါနော်။နှစ်ဖက်ကျွန်းတယ်ကွာ။ဘလို့မကောင်းဘူးကွာ။ကိုလုံးလုံးနေတော့တော်တယ်ကျွန်တော်။ကျွန်တော်လည်းပွဲကြီးကြီးရတာ။ကျွန်တော်ကိုကြားရစိတ်ရရခဲ့ပါတယ်။စမပြေဘူးကိုလိုက်ချောက်ပေးပါ။ဟုတ်ပါပြီ။ကျစ်ပါတယ်နော်။ဟုတ်တယ်ကိုကြီး။ကဲအမတ်ကတော့ဘလို့ခေါ်။ချိတ်ပြောလို့မရတဲ့အိတ်အော်ဗျာနော်။ဟယ်လိုညီ။ Okay okay ။ပို့ပြီးသွားရပြန်။တာပဲ။နူးနူးနူးနာရပြီ။ဒီကူကဘလူးဘားကနေ2000ရပြီနော်2000ရဲ့ကျယ်ရောလိုက်ကောလိုက်ကောဒီဘောကကျယ်ဝဲနေရတော့ကျယ်ရောခင်ဟိုဘက်ကကျွန်တော်တို့မော်လမြိုင်5000ရှိသေးတယ်လေဗျာနော်ကျွန်တော်တို့ကဲဒါတော့စူးစမ်းလုံးပြည်မော်လမြိုင်ကနေမော်လမြိုင်ကနေပြီး2000ရပြီနော်2000ကိုကျော်ပါဘူးလားဗျာဒီဘက်မှာတော့ကျော်တဲ့ကျယ်မော်လမြိုင်ကနေ2000ရပြီနော်ညီမ5000နေမှာ10စပြီပေါ့ဗျာပေါ့စပေါ့ဒီယာလာစူးစမ်းဟေးဘောင်းပါလေကျွမ်းမမဖြစ်ခဲ့လေ။ဘာမှမအောင်။ကျွမ်းမမဖြစ်ဘူး။သူကနိုင်ပါသေးတယ်။ဟုတ်ကဲ့ညီလေးကိုကျွမ်းဘက်ကနေတထောင်ရပြီနော်။လင်းအောင်။အားလုံးလည်းလိုင်းရှယ်အားလေးလေးပြီးခဲ့ပါနော်။အရေးလေ။ချီတို့ပေါင်းနေကြရတယ်ဟုတ်ပါရဲ့နော်။ချင်းမွေးတော့ကဲသူတဆက်ပစ်ပါ။ရာဒီကပါ။ရာဒီဥဒူချင်းလေးလိုင်းလွှင့်ပြီးတော့ပေါက်သွားမလဲဆိုတော့ကိုပကင်ဆိုတာနဲ့လိုင်းလွှင့်ပြီးတော့ကြာသေးအောင်နဲ့အကိုလာ။ဟုတ်ပါရဲ့ညီလေး။ဩမဟုတ်ပါဘူးညီလေး။နောက်တော့ကြီး။ဝေး။ကဲကျွန်တော်ရဲ့ကံကြီးတော့လွဲချော်သွားခဲ့တာဖြစ်တော့97မှာဖြစ်ဆက်ပါပါပဲကိုကီတို့ကီသဘောကျလို့ဘီယနန်ကအမြဲကြည့်နေပါရဲ့တန်းထုံးစော်ဟုတ်ကဲ့ပါကျေးဇူးပါညီလေးကြီးကျူးမန်းဝင်းကတော့ကောင်းတယ်လူတွေကချိုးရင်းကြပါနော်ဟုတ်တယ်ဟုတ်တယ်ကျေးဇူးပါလို့ပဲရှိသေးလားဟုတ်ပြီကျေးဇူးပါလို့ချိုးကန်စီတိုက်တာကျေးဇူးတင်ပါတယ်လို့နော်ငါလုံးချိုးကန်တော့စွန့်နေတူတာနိုင်ရလို့ရပါဘူးပါဟောမိုးပါပဲမရသေးဘူးညီဓမ္မတာဝိုက်တော့အမကတော့အေးနိုင်ပါအေးဆေးဆေးဒီကမှာလိုင်းဟောတော့ဒီလိုင်းဟောကြတယ်ဟောတယ်အမတူရင်ယူရဲလားညီလေးတူတာတလုံးထုံးတာပြီကဘလူးမနေတာနဲ့အဲ့ဒီမှာရှိလားကောင်းနေဗျာတူတာတော့နိုင်အိတ်ပါဒီကောင်လုံးကညောင်းလေးမှာညောင်းပြတဲ့ချက်တော့ချီတော့ကတ်ထားလိုက်ဒါပေမဲ့ကြောက်လို့တယောက်လေးလုံးနေတယ်လက်စပ်ထားပါလက်စပ်ကကြီးတို့ဘက်ပဲနိုင်ပါပါတဲ့ဟုတ်ကဲ့ပါကိုကျွတ်မာတင်နာပြီကြံကြောင်းကောင်းနေဗျာကြံကြောင်းကွေးလေရနေခွဲကန်သွားတဲ့ချင်းတကယ်ကိုကောင်းလို့နေဗျာเนาะကျွန်တော်တို့တချို့ကံချင်းတွေဘလော့တက်ရတော့เนาะကြံကြောင်းတက်ချင်းရတော့တကယ်ကံမကောင်းရင်စံထောင်းရမယ်ဗျအမမဘကင်းနဲ့ချစ်လို့ရလာတယ်ချစ်လို့ရပါတယ်ဗျာတော့ပိုင်ဆိုင်ခွင့်မရှိတာပါအာတော်တော်ဆိုးနေပြီအာကြီးနေတော့တမောနေပြီမိမမျက်နှာလေးချစ်ကြည့်လိုက်ဖြုတ်နေတာပါအဲအဲ့လိုမျိုးအာရှိအောင်လဲကမတ်တက်တာမာအော်နေတယ်နိုင်အိတ်ပါတယ်ဟုတ်ကဲ့ပါလို့နိုင်အိတ်ပါတော့ဘိုးမနိုင်လို့ရပါတယ်နော်ဖြူရတယ်နိုင်တယ်ပြင်ဆင်မှာဘာလို့ဖြူတယ်မိမလာတော့ဖြောင်းလို့ပြောနော်ပြလိုက်လို့ဘာလဲကဲကျွန်တော်တော့ပြလိုက်လို့ပါလို့နော်
သူတို့လာလိုက်လေသူတို့ချင်းအမကတော့ဒါတော့စူပါဆက်ကြီးကဘလော့ကန်ချင်းနဲ့လာသိနေတယ်ဗျတေဘွဲကတော့ကျွန်တော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အမတ်တူဆိုရင်တော့ level ယူတဲ့လူတွေရှိတယ်ဟုတ်ချောင်းပါနော်အဲ့တော့သဘောတပွဲနဲ့ကစားပါနော်စားနေတာမှတ်ပြီးမကန်ဘူးပါလေပါလေဟိုကမေးပြောတာဘလော့ကန်ပါအစ်ကျော်လို့မရဘူးတဲ့အေးအေးကင်မလားကဘလူးမာနေထားပြီကဲချန်ချောင်းရဲ့ဘလော့နဲ့သွားညှိခဲ့တယ်ဗျာနော်ကျွန်တော်တို့နိုင်အိတ်နိုင်ပါအလင်းရောင်နော်ဟုတ်ကဲ့ပါအားပေးနေတယ်ဘလော့ရေးတယ်ဟုတ်ကဲ့ပါဗျာနော်တပွဲနေလာတယ်တေပွဲကတပွဲနေပါရှုံးသူတင်းလို့ရတယ်ဗျာနော်ရှုံးသူသဘောပါဗျာတေပွဲနေနေတော့ကျွန်တော်တို့တပွဲနေပါဗျာအေးတေပလာကြီးကကြီးမာနေနာပြီသူတာမိသွားပြီကျော်ဆက်ကြံချောင်းကောင်းနေဗျာကဲနိုင်ဩသွားခဲ့ပြီဗျာနော်နေနေနေခဏလေးဟာကျော်တဲ့ဟုတ်ကဲ့ညီလေးသူတက်ကွာမျိုးရုံရှိရတဲ့ဆရာနေတယ်လို့ပါနော်ဒါနဲ့ပွဲကောင်းလေးတွေလည်းဒါမပြတ်မတည့်ဆက်ပွဲကောင်းလေးတွေလည်းအများကြီးရှိပါသေးတယ်အားလုံးပဲစောင့်နေအားပေးပါနော်တန်းနာအဲ့တော့ဘွဲ့တော်ဖတ်တယ်ငါလည်းဝင်ပါဘွာချိန်သွားပြီမဟုတ်ပါဘူးအေးညီလေးမော်လမြိုင်ဘက်ကနေတစ်ဆောင်ရပြီနော်တစ်ဆောင်နောက်တော့ပါလို့ညီလေးနော်ချစ်တော်ဟေးကျွန်တော်ပြန်မမြင်ရသေးဘူးတေးတာအေးပါလေဘာကြီးတန်းနာချစ်တော်မြတ်ကဲမကတော့တန်းနာကဲမတန်းနိုင်ပါနော်ကျွန်တော်တို့ဝေရအားပေးနေပါရဲ့ကျေးဇူးပါဟုတ်အားပေးနေပါရဲ့ကျေးဇူးပါလိုက်ရှေ့အသေးလေးပေးခဲ့ပါလို့နော်ဟုတ်မရအတူကျော်တဲ့ဟောသတ်စားပြီးဝေးသွားခဲ့တာဖြစ်တဲ့တော့နိုင်ချမ်းမအေးအဲ့လိုပဲထုံးပေးမင်းမဟုတ်ဘူးငါတော့ဝေးမယ်အမကတော့ဒီလေးအေးဆေးနေဒီလေးအေးဆေးကဲဒုဒ္ဒစားပေးပါဗျာနော်ဟိုးရပြီကောင်းလိုက်တာဗျာကြံကြောင်းရဲ့ဘယ်နိုင်တော့ကိုယ်ပတ်ပြီးဝေးသွားခဲ့တဲ့ဒုဒ္ဒရဲ့ချုပ်စားပြီးကဲတန်အောပါရံပြောလို့မရတဲ့တန်အောပါတန်အောပါအေးအခုကျွန်တော်အတီးပြုတ်လိုက်ပြီလေမယူဆိုလဲတခါလေးပြောလိုက်တော့နောက်ကိုကြီးလိုက်မလားဒီဘက်လေသူကဒီဘက်ဟိုဟာယူထားတာသူတာဘက်ကပြန်ပြောဦးနေရမရတယ်ဒီလောက်အသက်ဖိုင်နဲ့ပုံနဲ့ဒီပြုတ်နေတာ2000လို့လေအေးပါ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 ဟိုချွတ်မာနေနာပြီဟောင်းနေပြာကိုယူလားမယူလားပြောအဲ့လိုပြောလဲလေအမကတော့တန်းဩပါတန်းဩမှာကဲရှမ်းပြောလို့မရတဲ့တန်းဩရောက်သွားပြီနော်ဟာဟိုကျန်တော့လည်းဝနာပြန်သွားတာပေါ့ပေါ့ဖတ်ပါသွားတာနော်လေကဆော့တာပါဝနာပြန်သွားတာပေါ့ပေါ့ပြန်သွားပြီပေါ့ပါထူတာလေမာနေသားပြီပြန်နော်သူတာကဲပိုက်တို့သွားခဲ့တယ်ဗျာလောယာမရတော့ဘူးညီမရတော့နော်အာအမတ်ကလည်းတက်သွားပြီအမတ်ကြီးလည်းရောက်ပြီဆိုတော့အဲ့ဒါကြောင့် no no ဓမ္မတက်သွားပြီတာယောအာအာအလဲဗန်တန်ဘာကတော့11တန်းမှာကဲ11တန်းမှာဗျာနော်ဆော်လေးနဲ့ဘီယာတောင်းရေးကြည့်နေပါဟုတ်ကဲ့ဝါလက်ပတ်တဲ့တော့ဘာမှလုပ်နေတဲ့ဆိုတော့ဝိုင်းရန်ဆိုရင်ကျေးဇူးပါအခုတော့ဒီစီမံနေပြေးပါလို့နော်တမန်ပါကွာเออจอตะเกะสวัสดีนี่เทมเวลีเนี่ยปวยกองตะเวซิเดตูดากะบลูชิซันมามาตะมะตะมะนี่สิมาไปดายอกจาชิชิไปดาแจงจ้วนนี่อ่าจอตะเกะจอตะซะไปเนี่ยเนาะซะไปโอมีอภัยไหนโอ้นะชုံးหนูซัวบ่เนาะละซะไปบาจอตะชิโทราบีตูดาทุบไปได้กะบลูมาเนนาเปียมีเอามาเรตูดาอัพไปบาอัพไปบาကဲတန်းလေးဘက်မှာနော်ကျွန်တော်ကဲအမကတော့ဆဲမဆိုရရပြီအပေးပါအပေးလေဘက်ကလားဘီစီနောက်ပါလားဟုတ်ပါတယ်ဘီစီနောက်ကျပါနော်တန်းလေးတန်းအမကတော့တန်းအလေးစာမေးကအိုပင်နော်အကုန်လုံးခုံထိုးနဲ့ကောင်းချုပ်တမယ်ပဲပိတ်အကုန်လုံးခွင့်ကဲသူဒ္ဓစာပေးပြနော်သူဒ္ဓထိုးလာတယ်ကဲသူဒ္ဓချုပ်ကတော့တိုင်ကိုမှန်သွားခဲ့တယ်ဗျနော်ဝင်တယ်အဲ့လိုတိုင်ကြီးပြီးသွားပြီလူပြီးတဲ့ပိုင်းကာရာအိုကေမိုင်းတဲ့မိမိုင်းခရာကျော်သက်စားပေးပါကျော်သက်ထိုးရတယ်နောက်ထုတ်ထားတယ်ကဘလူးမနေနာပြီတူတာကောင်းနေဗျာနော်ကျွန်တော်ကက်တန်အလေးပါမှာဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်တကယ်ကောင်းတယ်ဗျာ
တန်းလဲဘမ်းမှာအမကတော့ဆိုင်ရမင်းလားဟုတ်လားဒီစီပဲထိုင်တော့ပါဘာဖြစ်လိုက်ဒီဖြစ်နေတာပဲမှာပွဲထဲမှာတူကြည့်ရင်လည်းကိုပကင်ရဲ့အနတ်တရားကိုစော်လေးနဲ့ရှိုးနေပါတယ်ဟာတော်ဆိုးလာပါလားမနောက်ပါနဲ့အားငယ်နေဗျာအဲ့လိုမှတ်နေတွေ့ရင်နော်အားပြေကိုစလေးသိရင်ဟန်တာဝတီပွဲအားပေးနေလို့တော့မသိလိုက်ဘူးတဲ့ဟုတ်ကဲ့ပါမွေးတိုင်းမှန်ပြီဟာကဲတန်းလေးပန်းပါဗျာနော်အမကတော့ကျွန်တော်ပြန်ပေးတော့ကိုကျေးဇူးပါနော်ငါလုံးလုံးနေတော့အတုတ်တော့မဟုတ်ဘူးကိုကြောင်သားကတော့ဟိုမှာလိုက်တဲ့ဆီပါကြီးပြန်ပြီကိုကြောင်သားကတော့အဲ့ဒါဘလို့လဲရောက်ကြချင်းချင်းပေးတာရောက်ကြချင်းနေစီမှာပေးတာလားဟုတ်တယ်လို့နေစီမှာပေးတာအဲ့လားဆိုတီးလိုက်တော့ဘိုးတော့ကလည်းတတူးရဲ့ဘာလို့အဲ့လိုတို့လဲချောင်းမှာသိုးလို့ပြန်ပါပါကဲတန်းအလေးပန်းမှာပူတာလေကဲသူတပိုက်မကြော်ပြန်ဘူးဗျာနော်မင်္ဂလာပါအိုင်တော်ကြီးတဲ့အခုမှအလောက်ကပြန်ရောက်လို့ကြည့်ရတယ်ဗျာတဲ့အပီလေးကပါတယ်โอเคပါညီလေးမလိုက်သားလေးရေနော်ကဲအမကတော့အလဲပန်းထမ်းဗျာနော်ကျွန်တော်တို့ဟယ်လိုလို့ဆိုပါဒီကတ်ထုခွန်တဲ့ဟုတ်တယ်လို့ကိုသစ္စာကြီးရေနော်ဘုကင်အလုံးကြီးဟိုကိုတဲဝင်သွားပြီကောကိုသစ္စာကြီးလို့မင်္ဂလာပါလို့အချစ်မပါတဲ့မြစ်တာလေးနဲ့ကိုသစ္စာကြီးရပါတယ်ညီလေးတင်မလားမာရီနာပြီသူတာဝေးတယ်ဗျာသူတာအပိုင်ဆွဲပုံရတဲ့လုံနော်ကျွန်တော်တို့ဝေးသွားခဲ့တာဖြစ်ပါတယ်ကိုဘုကင်လိုက်ကအကြိုက်ဆုံးပဲတဲ့တက်နိုင်လို့ခေါမဖတ်လို့ဟုတ်ကဲ့ပါကိုဘုကင်ဖန်နေကိုခင်လာတယ်နောက်ပါနဲ့ကျောင်းသားကြကြီးထိုးမရဘူးလားမုံမင်းကိုအာကြီးနဲ့လို့ကဲတွဲတန်းပါဗျာအမှတ်ကတော့ကိုဘကင်ရဲ့အရင်မင်းမနဲ့ပါလေလားမဟုတ်ဘူးညီလေးလို့ကိုက36ရောင်းမြောင်းနေပါနော်အောင်စီပိုင်စီနိုင်စီပွဲတော့ဟာဟုတ်တယ်လို့ကိုမင်းမင်းရေဟာငါမှန်မလို့ဟာတယ်တော်ဆိုးနေကပ်ဘလူးမာရီနာဘီတူတာဖတ်ထားတယ်ကြော်သမိသွားပြီကိုချွတ်မာရီနာဘီချန်ချောင်းကဲချန်ချောင်းမကန်ရဲတာဖြစ်တဲ့တော့ကဲကျွန်တော်တို့စားပြီးပြင်ရတာ ਨੇ တန်းတွဲပါချစ်သူကိုလည်းထောင်ပေးပါဦးတဲ့ဟုတ်ကဲ့ပါအလင်းငိုက်ကိုရှာပြီးစောပါဆိုတော့အချီနေရပါဗျကြည်လို့နေရတာနော်ညီလေးအမတ်က12မှတ်တော့ဖြစ်နေဆိုတော့လာလို့မီပါမလားတော့ location ပို့ရေးအားပေးနေပါတယ်ဗျာကိုကျေးဇူးပါညီလေးတော့အားပေးနေတော့ live share အသေးလေးညီလေးမင်းလေးပြေးပါပါညီလေးနော်မပေးလဲကြည့်လို့ရပါနော် easy ပါနော်ကဲချစ်စမ်းမအောင်စားပေးပါဟုတ်ကဲ့ပါရွှေဘူသားလေးမင်္ဂလာပါနော်တူတာဟုတ်ကဲ့ပါဗျာနော်ထိုးလို့ရပါတယ်မထိုးတာပါနော်ကိုကျွတ်မနေနာပြီကြံချောင်းကဲဝေးသွားခဲ့တာဖြစ်တော့အလဲပန်းတွဲပါကိုဘကင်ဘေးကြီးပင်ကဆွဲတယ်ကျွန်တော်ကတော့ဘယ်မှမဆွဲပါဘူး။ဟောအမေတွေတူတာကဖျားကြီးဆောင်းကစင်ကခြံထွက်လာ။ဟောမိုးပါပဲ။ဟုတ်ကဲ့ပါနော်။ဟုတ်ကဲ့ပါ။အလိုက်မကတော့11တွဲပါ။ဆော့ပါတယ်ဗျာနော်။မောက်ခမိလိုက်မောက်ခမိလိုက်။ကျောင်းသားပါလား။ကျောင်းသားပါပါတယ်နော်။ကြော့ကိုဘလူးစီးပြီးတဲ့။ဟုတ်ကဲ့ကြည့်အောင်မယ်ဗျာနော်။ပွဲရတော့အလဲပန်းတွဲပါ။ကဲချစ်သားမောင်စားပြီးကတော့ကျွန်တော်ကိုကျွတ်ရဲ့ဘယ်လိုင်းထဲမှာပေါက်သွားတာဖြစ်တဲ့အတွက်တွဲအောင်ပါချက်စမ်းပါပါပဲခဲ့ဒါတော့ကျွန်တော်တို့လေဂီတာကိုတစ်ချောင်းမှဖြောင်းအောင်မတီးတတ်ပါနဲ့ချင်းလုံးကတော့ပိုင်နိုင်သွားခက်ကစားနိုင်တဲ့လေဂီတာချက်စမ်းမောင်မဟုတ်တဲ့ချင်းလုံးသမားချက်စမ်းမောင်ရဲ့စာပေကတော့ကိုကျွတ်နဲ့ကြံချောင်းရဲ့နှစ်ယောက်ကြားမှာပဲအရေးကြီးမှတ်ကိုယူဆောင်သွားခဲ့နေပြန်နော်တို့တော့ခေါ်ပါတယ်ရက်ခဲ့တွဲအောင်ပါလက်ဥပုခဲ့ဒါတော့ကျွန်တော်တို့လက်ဥလှုပ်နေတာမဟုတ်ပါဘူးဗျရတုဖြုတ်နေတာပါနော်ကဲချစ်သားမောင်ရတုကချစ်သားမောင်ပါနော်ကျွန်တော်တို့ရတုချစ်သားမောင်စားပေးပါကဲအညာသားတွေတဲ့ဟုတ်ပါတယ်ဗျာနော်ချစ်သားမောင်စားပေးပါထပ်ပေါက်ပြန်အညာသားတွေမညာတတ်ပါဘူးဗျာကဲထပ်ပေါက်ပြန်ပြီဗျာဟုတ်တွဲပါဟုတ်တွဲပါကဲရတုကချစ်သားမောင်ရဲ့ပိုင်းတိုင်းသွားချင်းလုံးကိုကင်ဆောင်ပြီးတော့စားပေးထိုးတဲ့နေရာမှာတော့နှလုံးသတိုက်ပေါက်သွားခဲ့တာဖြစ်တော့ဟုတ်တွဲပါရတုလို့ကဲဟုတ်တွဲမှာအထုတ်ဆွဲပြီးတော့ဘယ်သူတွေသိမ်းပိုင်မလဲဆိုတော့စောင့်ကြည့်ရမယ်ဗျာနော်ဟုတ်တွဲပါရတုဖောက်နေတာရတုဖောက်နေတာအလဲရှင်းခုံတရားတင်ပေါ်လာဆိုတဲ့အချိန်ကိုတော့ရောက်ရှိလို့လာခဲ့ပြီဗျာမော်လမြေကစားသမားတွေအနေနဲ့ကတော့ကျွန်တော်ကျွတ်နေပါတယ်ကျော်သက်ပါနော်ပိုင်နေရတော့၅ပိတ်ထဲမှာ20စားပိတ် OP ရပါနော်ကဲဒါတော့ကျွန်တော်ကိုင်းပိုင်ပေးရလို့ရှိတယ်ကျွန်တော်ကိုစမ်းပါနော်ကျွန်တော်ဒါတော့ကိုင်းမိုက်ကိုစမ်းပါကိုစမ်းပါရတုအလုံးမောက်တဲ့လက်ရတုကဲချစ်စမ်းမအောင်စားပေးပါနော်ကျွန်တော်တို့
Thor Abhi. Chanyang Dolong Thor Dari. Kuchwa Mani Nabi. Chanyang Patare. Kee. Tuta Nishin Ae Blon Tate Nia Maano. Chanyang Ae Bachiya. Tuta Ae Chitalong Ma Maan. Timiro Diba Ma Pian Cha Gera. Pshire Dua. Kee. Chanyang Mola Miya Ae Saabhi Ba. Kee Dua Ae Ho Ba. ว่าตัวแบบจะดูโมเดลละอู้อ่ะมองอ่ะอู้โมเดลจะดูแบบไม่ได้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 
ောင်းနေဗျာသူတာဟုတ်တွဲပါကိုရမလဲကိုရဘွေးကြည့်စေပေါ့ကဲဒါတော့သူတခေါ်ယဒုအဲဟိုပါယဒုခေါ်ချစ်စမ်းမောင်ပါ sorry เนาะကျွန်တော်ချစ်စမ်းမောင်စပြီးထိုးထားပြန်ပြီကျော်သက်တလုံးထုတ်ပေးတာနေကိုကြွမနေတာနေကြံကြောင်းဘကီချိတ်ကတော့ပိုင်းမကျော်ခဲ့ဘူးဗျာကဲကိုယ်ကိုယ်တော့မကိုတော့ရောက်ရှိသွားခဲ့ပါပြီကျွန်တော်လို့အဲကိုကျော်ပါပဲကျွဲပါအမေကတေဝါတော့ပါပဲဟာပဲကဲကျွန်တော်တို့ဒါတော့သူအဲရဒုခေါ်ချစ်စမ်းမောင်ပါလီဂီတာကိုကျွန်တော်တို့ပိုင်းနိုင်စွာမတိခတ်နိုင်ပေမဲ့ကျွန်တော်တို့ဆနပ်ပေါက်ရှိတဲ့ချင်းလုံးကိုတော့ပိုင်းပိုင်းနိုင်နိုင်တိခတ်ပြနေခဲ့ပြီဗျာเนาะကျွန်တော်တို့ချင်းလုံးကဆနပ်ပေါက်ရှိတယ်တိခတ်ပြရင်လည်းအပိသက်မှာတော့ရဒုရဲ့ချုပ်တွေလှုပ်လှုပ်လာခဲ့တာတွေ့ရတယ်ဗျာเนาะဆိုဘုပ္ပကိမင်္ဂလာပါဟုတ်ကဲ့မင်္ဂလာရှိသောညနေခင်းလေးပါပွဲရတော့တကယ်ကောင်းတယ်ဗျာเนาะသမောင်စားပြပါ။အေးရောင်းရောင်း။အေးရှောက်မတော်တော့ဘူးလား။ဟောရပြမီ။ကဲဖယ်တိုင်းကမထပ်ပေါက်ခဲ့တာဖြစ်တဲ့တွား။ကဲဒီပွဲရောကျွန်တော်တို့